创造一些环境，那在应该是我们，我们要往好的地方。所以讲呢，今年民航空包机是吧？结果安全大的时候，这个美女最难的，除非我们要往好的地方。我这个有什么呀？无人机嘛，本身也比蛮累嘛，对得起嘛。也得比较老个，老个，老个嘛，被拿被偷了一把呗。但你得比较老个一样的比较，这一笔偷也嘛把不呀？哎，到前面啊，得比较，这一点点你别人也是路，人家路，嗯，别的比较前面呢，拉对了吧？不呀，前面得比较。你以前嘛，肯定没吧？比如这样嘛，弄交吧嘞。再比如话咯，我对看啥来看嘛？你以前嘛，中华着没？俺的本身那家里面那小菜比你比，你不会见到的，是吧？本身没比的呀，你把我拉米来吧嘞。俺来讲别的比如，你来你来你你，俺等你，你不你拉米出来哈？这天嘛，闽南宝宝你玩的别啊，挨着别的比较，你家你家嘞，那大家问的，收银比较，这个这样嘛，你那边是的，谁家别的比较，闽南桥南你玩的，阿拉讲别的比较，最近些嘛，老婆，先别的比较，你别吧，阿里路当行比较，无人性嘛，拉近的玩的，无人性嘛，都不然，都是你忙难的，阿拉近的，阿难我。就是阿超多的，阿超的老。北京时间嘛，六点你都要玩了，都往面往那批多的。因为俺那的话，俺没手的，俺没打住的，都门里那都那啥的。记得你这样片，下个月打的那，门里嘛，上铺内部俺就咱们也说的，谁家那都门里嘛，谁家铺木对，西门上面开发的。都是你忙了，我呗。第二次看皮苗，就是阿超的。吃一表演，不要为啥？一米啥？比如说，我们细细的家里呀，那皮皮我们都不要，打的那比多开花的。啊，不说蛮累的嘛。在快马当中的内功，我那都满意的。身材苗的，没啦。啊，一打困难的题，人家要求高高的。还说这个有说明哈。中国人今年比较。在工业生产里，我们讲呢，无论哪一些的话，这些阿土，也是哪一些的，就拿比经验呢，啊，奥民多比多，亚的比多，工业生产、生产经济里的奥民多比，无论土生产哪一些经验呢，比较，都见到都比多，那马里的经验里，也是来玩的呀，看到亚的比多，这样嘛，龙王嘛叫着。别那么一般嘞，这比较，嘛不昂贵，说那呢，第二年比伢哩嘞，皮亚的比较嘛，看伊妈妈也多吧哩，皮亚的比较对，最近时间嘛，六比六，行不呀？用一万的比较好片，但你这比较也，最近时间嘛，我六六秒高点出来，这比较，也多吧嘛，皮亚的比较，第一步嘞，你话一下，二路呢，不是嘞，小多个吧哩，小多的里面，我有一路对伢的带。有一路民生的、民生的、不如生的、民生的，别了干着，就不会别完。你看呐，没看呐，娘看呐，我别不出来，俺的伢的嘛，对人的。啊，苦路路的不如生的，没有别不完着。啊，苦路，这伢的看嘛，他妈的，俺不如生的，这伢没说人，不过当兵没有，你伢没啥，不，啊，不能那么拽，你能那么拽？你那那么拽分呢？来对，这压压比输了，对比着看哪个呗，别往那个吧。不如这压对的输了，看哪个新的，俺公看没有，有一看晓得在几月份的。地上没有毛根的，不如几笔好啊！你看细节清楚了吗？这个上面看嘛。那个你看细节，张张点点的，
တင်းပြီးဆိုလို့ရှိရင်တင်းပြီးတဲ့အခါမှာတောင်းတင်းပြီးတော့မင်းညူပုတ်ွားတာအခုကအသားကြီးစူပြေးပြီးရှိပါလေပဲတောင်းရင်တင်းရင်အယောင်ပြက်ချင်းအနှမ်းထွက်ချင်းမရှိဘူးဆေးရဲ့တန်ရှင်းမှုဟာအဖြေဟာရုပ်ရဲ့တန်ရှင်းမှုရုပ်နာနှမရဲ့ဘဝကညမညာဆောင်ပါဘူးတန်ရှင်းတဲ့စိတ်နဲ့သိတဲ့ပုဂ္ဂိုလ်များဟာတန်ရှင်းတဲ့သဘောဆောင်နေအတန်ရှင်းတဲ့ကိလေသာတွေနဲ့အဘုံဘောကနဲ့သိသွားတဲ့ယုတ်ဒီဟာတောင်းတင်းထုံကြီးပြီးတော့တောင်းတင်းပြီးတော့ပုတ်ပွားငဲချောက်အတိုင်းကြီးပြမယ်အနံ့နေထွက်မယ်အယောင်နေထွက်မယ်ဘိုက်ဒီပေါင်းလာတယ်မယ်တရားဘုရားမဉ္ဇဉ်ဘုံဉ္ဇဉ်နဲ့စိတ်မှာအမာခံထားပြီးတော့ကျင်းသွားတဲ့ပုံကိုယ်ကြီးစိတ်မှာဂိမ်းသွားတဲ့ပုံကိုယ်ကြီးကတော့အထူးညီသွားကြောင်းဒေဝိရတော်တက်တည်ပြသွားနေတာယုတ်တင်ဝင်နိဗ္ဗာန်ကြီးပါမှာနေထိုင်နေပေမဲ့ဥရင်မျိုးကနေပြီးတော့ကျမ်းမာရေးမကောင်းဘူးမိမိတရားယောဂီကျမ်းမာရေးမကောင်းဘူးဆိုတော့အသေးကင်စာနဲ့မြင့်ထန်တဲ့ဝေနာခံစားနေရတယ်တိုးတိုးလည်းပဲမြင့်ထန်သောညီငွေမှုမရှိဘဲနဲ့ဆရာတော်ရဲ့တရားနာခြင်းနဲ့ဆိုတော့ဦးဇင်မအားလတ်တဲ့ကြာဒဂါကြီးအိမ်ရောက်အောင်ညာလူချင်းသွားတယ်သွားပြီးတော့ဒဂါကြီးကိုအတိတရားဝိဒ္ဒညာရအောင်လို့ဘုရင်တရားချီးမြှင့်ခဲ့ပါတယ်အကျင့်လဲသွားခြင်းပြီးပြီဆိုတော့ဒီကံဒီမှာသိစရာရှိတာတွေသိအောင်တန်ရုံးစဉ်တရားတွေပယ်သွားနိုင်အောင်ဇတ်သိမ့်ပြီးတော့ငိမ့်တဲ့တရားအားပြီးတဲ့တရားအပြင်းမှန်ခံပြီးတော့ဥစဉ်သွားချီးမြှင့်ခဲ့ပါတယ်တခါယူတင်ဝင်အဖြစ်အခုလိုတရားဒီကံဒီမှာနာသွားနိုင်ပါတယ်နာပြီးတရားလဲနှလုံးသွင်းပါတယ်ငကိုရေဘာသာတရားလဲကိုင်းဆိုင်တဲ့ပုဂ္ဂိုလ်ဖြစ်တဲ့ကြောင့်နော်ဘာသာသာသနာမှာလည်းဒါနတွေပြုခဲ့တယ်အဲဒီနေ့တရားလည်းကျင့်ခဲ့တယ်သာသနာပြုပုဂ္ဂိုလ်ဖြစ်တယ်တကားတယောက်အနေနဲ့နီနီဝေဝေမိမိကြရမယ်ဆိုတဲ့တောင်းယူထားပြီးသွားခဲ့ပါတယ်ဒီဦးတင်ဝင်းဟာဦးစင်းနဲ့တရားကျင့်ခဲ့တာဦးရဲ့စကံတစ်ချိန်မဲကျင့်ခဲ့ဘူးတာရှိပါတယ်ဒီကိုရဲ့စကံမှာတည်ရင်စင်းရမလုံးမြောက်ရခြင်းစဉ်ဖြစ်တဲ့ဒုက္ခဝေဒနာမှဆင်းရဲခြင်းအကြောင်းဖြစ်တဲ့ဝေဒနာမှတဏှာကိုမဲ့နဲ့ပယ်တတ်နိုင်ခဲ့တဲ့အတွက်ကြောင့်ဟေ့နော်စေကြံစရိုက်ကြံယုတ်ကြံတကြံပုထုဇဉ်တို့ရဲ့အတွင်းခန္ဓာဖြစ်တဲ့အဲဒီကြံတန်းနဲ့ဓာတ်ဒီကမိမမကြံဆွဲနှုတ်နိုင်တဲ့အတွက်ကြောင့်ကြံတန်းနဲ့ယုတ်မဆောင်နိုင်တော့တဲ့အတွက်ကြောင့်သေးတာတော့မှကြံတန်းနဲ့တောင်းရင်တင်းရင်ရောင်တခြင်းအနံထွက်ခြင်းပုတ်ခြင်းပွားခြင်းမရှိဘူးစိတ်တွေနူးညံ့ပြီးတော့တန့်ရှင်းပြီးတော့ရုပ်တွေလည်းနူးညံ့လာတဲ့အကြောင်းတန့်ရှင်းတဲ့အကြောင်းအခုဒီဝင်သေးတဲ့အချိန်ဟာဆောင်းနှင်းကြီးဖြစ်ပါတယ်အေးလိုက်ကြပြီးအေးခဲနေတဲ့အချိန်မှာဟေးဟိုနေတက်ရှိရောတော့ဒါမှလူတယောက်ယူအသက်ရှင်တဲ့လူတယောက်အိတ်တာတော့မှကြာကြာအင်းတောင်းပြီးတော့အကျော်ကြီးတင်းပြီးခဲလာတယ်အခုသင်နေတဲ့အာသူကအေးဆက်နေတာတော့မှပျော့ပြောင်းနေတယ်ဆိုတာလုံးဝလူရတဲ့ကိစ္စမျိုးမဟုတ်ပါဘူးတရားကိန်းနဲ့မကိန်းနဲ့ဆိုတာပုထုဇဉ်အကျင့်ကြံသေးတဲ့ပုံကိုယ်ကြီးအဲ့ဒီပုံကိုယ်ကြီးအတွက်နားလည်အောင်ပြောရမယ်ဆိုရင်ဟောသိရင်ပုတ်ပွားမှုမရှိဘူးဆရာမေခိုင်းနှောင်းရရှိတယ်ဆရာလုံးပြတော့တရားမကိန်းတဲ့ပုဂ္ဂိုလ်တွေတရားဟန်တာမဟုတ်တော့ဘူးတရားမကိန်းတဲ့အလျောက်အယောင်တွေထွက်အနံ့တွေထွက်တောင်းတင်းပြီးမဲပြနေတာကြီး၎င်းဒီပါဇက်တရားနေပြီးတော့ပုံကြီးတွေကြလာတာဒီနေ့အဲ့ဒီလိုပဲစိတ်ပုတ်တော့ရုပ်ပုတ်တဲ့အကြောင်းစိတ်ပတန်ရှင်တော့ရုပ်ပတန်ရှင်တဲ့အကြောင်းပုထုဇဉ်ဟာပုထုဇဉ်လေးတိုင်းသိကြတယ်ဘုရုဇဉ်လက္ခဏာတွေအာသုဘယုတ်တွေပေါ်တယ်ဒီတော့ကောင်းနေကြတော့သူတော်ကောင်းစိတ်တွေငွေသူတော်ကောင်းစိတ်ဓာတ်ကြောင့်သူတော်ကောင်းယုတ်တွေဖြစ်တဲ့အတွက်ကြောင့်ပေါ်ပွားခြင်းမရှိတော့ဘူးဒါအပြင်ဘုရားသာသနာကျုံနိုင်တဲ့အခါမှာဒီကောင်းလမ်းမှာနဲ့ပြင်ကြံအားထုတ်တဲ့သရာအားတန်တဲ့ပုဂ္ဂိုလ်မျိုးကရနိုင်တဲ့အကူအညီတွေပါ
ယောဂီတို့အမြင်ပဲတရားလည်းမပေါ့နှစ်ရက်လည်းမပေါ့လောက်ဤဆက်ခဲနေမှာတောင်းတင်းချင်းခဲချင်းလည်းမရှိဒါပြောပြောပြောင်းပြောင်းလေးနဲ့တာမန်ရှင်တဲ့လူတယောက်တော့အားဒီလောက်မပြောင်းပြောင်းနိုင်ဘူးသူတည်နေတဲ့လူတယောက်တော့မှမတစ်စီချင်းချိုးပြနေတာအဲ့ဒါလုံးဝစိတ်ရညှစ်ချုပ်ပြီးကိုပြီးတော့အကျဉ်းချက်ဖြစ်ပြီးတော့ဒီပဲပုံစံမျိုးမဟုတ်ခဲနဲ့ဒေါသတွေလောဘတွေအကုသိုလ်တရားတွေဆွမ်းမောင်းပြီးတော့ဆရာအာစီရဩဝါဒအတိုင်းခန္ဓာရဲ့ဒုက္ခရဲ့အကြောင်းဖြစ်တဲ့တဏှာကိုသိခံရင်းဆွမ်းလို့ပြီးတော့ဒုက္ခနဲ့ဆက်စပ်တဲ့တဏှာကိုမဉဏ်နဲ့ယင်မီမဉဏ်နဲ့ပယ်နိုင်တဲ့အတွက်ကြောင့်ဆင်းရဲဒုက္ခအကြောင်းဖြစ်တဲ့တဏှာကိုဒီဘဝဒီခန္ဓာမှာနောက်ဆုံးမယ်အနိဗ္ဗာန်ဆုံးသတ်ပါပါဘူးဒါဆိုရင်လေးရမြောက်ရှိပါပါဘူးဘယ်လောက်ဤစနေတဲ့ယာတိမှာဘယ်လောက်ပဲအေးအေးခဲခဲယုတ်တရားဟာတန်ရှင်းတဲ့အတွက်ကြောင့်ခဲတောင်းနေမရှိဘူးဆရာရဲ့ဩဝါဒအဆုံးအမကိုလိုက်နာကျင့်ကြံအားထုတ်ပြီးတော့ဆရာရဲ့ဩဝါဒအတိုင်းမြတ်စွာဘုရားရဲ့ဩဝါဒအတိုင်းတရားကျင့်တဲ့ယောဂီဟာသိခံမယ်။ခန္ဓာဒုက္ခနဲ့တွေ့လာလို့ရှိရင်တဏှာကိုဆွန့်လွတ်ရမယ်ဆိုတာတွေကိုအခုတော့တဏှာကိုဆွန့်လွတ်တော့တဏှာသည်ကြမ်းတမ်းတဲ့ဘဝကြမ်းတမ်းတဲ့စိတ်တွေမွေးတယ်အခုတော့တဏှာမရှိတော့ရုပ်ကြမ်းစိတ်ကြမ်းဇာတ်ကြမ်းဓာတ်ကြမ်းပုရုဇဉ်အလွယ်ကြမ်းပုရုဇဉ်အလေကြမ်းကြီးအကြမ်းသာဝိတေကမကိလေသာကြမ်းတမ်းနဲ့ငရဲလိမ့်ဆောင်ပိတ်တာအတူတကယ်ရစီတဲ့အကြောင်းဖြစ်တဲ့တဏှာကြမ်းပဲတလေတဲ့ကြောင့်ရုပ်ကြံစိတ်ကြံဇာတ်ကြံဓာတ်ကြံဤဒီဘဝဒီခန္ဓာမှာရင်မနဲ့အပြိပဲတသွားပြီအဲ့ဒါကြောင့်ကျန်းတန်းနဲ့အပဲလေးပုံဆိုတာကျန်းတန်းနဲ့စိတ်ကြောင့်ရတာအခုကျန်းတန်းနဲ့စိတ်မရှိတော့တဲ့အတွက်ကြောင့်ကျန်းတန်းနဲ့ဘဝမရောက်တော့ဘဲနဲ့နူးညံ့နဲ့မေတ္တရာဖို့တရားတည်တဲ့စိတ်နဲ့တည်တဲ့ကြောင့်မေဖို့တရားတုတ်တိတာဘုံသုံးဘုံလူဘုံသာသနာရှိတဲ့နေရာမှာလာပြီးတော့ဘဝတရားအောင်မှာဒီဥဒိဝင်းရဲ့လာရကရိယာတော့ယူကိုင်းမှုရဲ့အဆုံးအမတော့နိဗ္ဗာန်ပဲနိဗ္ဗာန်ဆိုတဲ့အာသင်္ကရာတက်ကိုသူတော်ကောင်းတို့ဆုံးမတဲ့အတိုင်းကျင့်ကြံအားထုတ်ထားတဲ့အတွက်ကြောင့်သူတော်ကောင်းတရားကိညာဘုံဒီဌာနတွေမှာရောက်ပြီးတော့ဘုံသင်ဆံပြီးတော့အဆုံးနိဗ္ဗာန်မြင်မောက်ပြရတော့မယ်ဆိုတာတည်တည်ပြသွားပါပြီယောဂီတို့မြင်တဲ့အတိုင်းပဲမဲခြင်းလည်းမရှိ၊ပွားခြင်းလည်းမရှိ၊ပြာတန်းခြင်းလည်းမရှိ။တကယ်လူကောင်းပဂရီအတိုင်းအသွေးသားမပြောင်းမနဲ့အယောင်တွေမပြောင်းမနဲ့လူကောင်းပဂရီလို့အခုလိုမြင်တွေ့နေရပြီ။လူကောင်းပဂရီတဲ့တော်ပျော့ပြောင်းတဲ့သရံတွေဆောင်းနေပြီ။ဘာညင်းနှမ်းမရှိပါဘူး။မကောင်းတဲ့အပုံနဲ့မကောင်းတဲ့စိတ်ကြောင့်အကြောင်းခံပြီးဖြစ်လာတဲ့အနံဆိုးတွေပါမကောင်းတဲ့ရုပ်ကြံမကောင်းတဲ့စိတ်ကြောင့်ဖြစ်လာတဲ့သဏ္ဍာန်ဒီလက္ခဏာတွေပါအခုကကောင်းတဲ့စိတ်ကြောင့်ကောင်းတဲ့ကောင်းတဲ့ဘောရုပ်တူတွေထွက်လာတယ်ကောင်းတဲ့စိတ်ကြောင့်မကောင်းတဲ့အနာတွေမထွက်တော့ဘဲနဲ့တန်ရှင်းတဲ့ဘောတန်ရှင်းတဲ့စိတ်စိတ်တဝိသုတိသီလဝိသုတိဒိဋ္ဌိအကျမ်းသာပဲထားတဲ့ဒိဋ္ဌိဝိသုတိတွေနှလုံးအိမ်ထဲမှာဂိမ်းပြီးဘဝစာသိမ့်သွားပါပြီဒါဘဝအတွက်အမြတ်ပါပဲဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲအာနာကြီးကြီးဘလောက်ပဲဘုံကြီးကြီးဘလောက်ပဲနာမည်ကြီးလို့ကြော်သောကြော်သောဘလောက်ပဲအချမ်းရမင်းများများစိတ်ရဲ့အပြင်ဘက်မှာပဲဖြစ်ပါရဲ့အတွင်းခန္ဓာကိုတော့မရောက်ပါဘူးစိတ်တူတော့အတွင်းခန္ဓာကိုပုထုဇဉ်တွေဟာတကူကြီးအောင်တန်ရှင်းအောင်မလုပ်ဝင်းနိုင်ဘူးအခုလိုသူတော်ကောင်းနဲ့ကြတော့အနေဆုပ်ပြီးနဲ့ရွှေထုတ်တဲ့မြတ်ဘောလေးမြတ်နေ့3:25မိနစ်မှတောင်းတော့နေရတဲ့လူဘဝဒူတော်နဲ့ခဏတာလေးပါ။ဒီမြောက်မှတောင်းတယ်။သူတော်ကောင်းအဆုံးမအနာခံမယ်သူတော်တရားကျင့်မယ်သူဆရာခိုင်းတဲ့တိုင်လုပ်မယ်။ဆရာပြောသလိုသာသနာအဝေယူပဲဆိုပြီးတော့ဆုံးဖြတ်တဲ့ဝိပဿနာဉာဏ်ရောက်။နောက်ပြန်ဆုံးတော့အဓိပ္ပာယ်ချပါဘူး။ဒီနေ့ရောက်ပြီးတော့ညတဲ့တိုင်3:25မိနစ်မှတောင်းတယ်။အနေဆုပ်ပြီးနဲ့ရွှေထုတ်တဲ့မြောက်ဘဝ။ပြောရရဒီလိုမျိုးကျန်းသာတဲ့လူဘဝလူခန္ဓာနေပြီးတော့ရ
ချေလျားပြီးနူးညံ့ပြီးတော့ပျော်ရွှင်မွေကောင်းတဲ့အဲနတ်ပြည်နဲ့လဲသွားပြီတနည်းအားဖြင့်ပြောမယ်ဆိုရင်တော့ကိုယ့်လက်ထက်ကညီခွက်ကြီးနဲ့လူချမ်းသာနတ်ချမ်းသာဆိုတဲ့ဒီကလည်းမရိုက်ပါဘူးဗျာညီတို့ညီခွက်ကြီးနဲ့လဲသွားပါပြီတချောင်းချင်းချိုးပြပါဘူးတရားလူအသေးမြတ်တဲ့ဘဝရောက်သွားပြီအခုလိုတည့်ရတဲ့ဥပ္ပိဝင်းရဲ့အားရမြောက်ဖတ်တမ်းပါဟိုလက်လေးချမ်းပြလိုက်差不多，差不多，差不多，他那一个老板的话，对，一，哎，没有，就跟你，好干呐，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 好的嘞，啊，要的，要的，要的嘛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 ，其他我不同意，多米诺，对嘞，那都五楼都表现，好几多在家那边，来来，家那边那个可以包的呀，包包有啦，下一单下一单，下一单，做啥收拉米？嗯。这个玩的呀，你嘛担心呢？什么玩的？你要把那个米搞开。玩的，那不得米吧？玩的，那不得米吧？够不够的嘞？那玩意呀，我那个里头阿宁八岁的呢。阿宁八岁的呢？阿宁啦，就是爱得力的呢，是呀。得力啊，好的，八得力。得力啊，得力是啦。大得力呀，啦，那米得力呀，啦。我不要，哎，这一来不是不稀了，你打的这个也就开销嘛，对的。嗯。那比如说八岁的呢，我说了。阿宁的卡。这个我拿的，吃不着这些呢，这这要么说了，这样子的呀。这个玩意儿哦，不是人家来炒干嘛那是的呀，我他妈扒的贵耶，没容易就扒的。你得明白，不是人家这样子看你嘞，我也不会。我的那一些的嘞，阿炒排骨的叫。看那一头卡巴嘛，新叶子的阿叫我们拿过。没呢，被弄塌的，有一条皮扒的。对的，是吧？那没得嘞。前嘛一样，弄秋天的那来吃嘛，买单买鸭皮骨对。买单的人呢？为啥办？第一办，别装路，路的皮子木的，有人好家的人皮扒的。有人弄烟的呀，他干嘛的？给他那老给路亚的钱，他卡个屁股，下边的骨头给电话的。ကမ္မယောကိုဝိပဿနာတရားတွေဟောနေရင်လေဝိပဿနာဉာဏ်တရင်ကတရင်ကမြင်ပေါက်ပြီးသဘောပေါက်သွားတဲ့ယုံကြည်တဲ့သရာယုံကြည်တဲ့ဉာဏ်နေဟာဖြင့်ပါရမီရဖို့အထောက်အပံ့ဖြစ်ဖို့မသိခင်ယူရင်ဟောရတာလည်းဖြစ်ပါတယ်အဲ့ဒါကြောင့်ခန္ဓာရဲ့ဒုက္ခသိခြင်းစင်းမှလွတ်ပြီးဆိုတာကိုသိထားပြီးတော့ဝိဇ္ဇာပိုင်းကတော့ရထဖို့ကြမှာဆုံးမှာမို့လို့အဲ့ဒီအထောက်အပံ့ဖြစ်ဖို့အတွက်ပါရမီလည်းဖြစ်သွားအောင်ပညာပါရမီလည်းရင့်ကျက်သွားအောင်ဆိုပြီးတော့အဲ့ဒီခုလိုပေါ်ပြီးတော့တရားဟောတာလည်းဖြစ်ပါတယ်။ဟောစရာရှိတာ။အဲ့တော့တက္ကမကြီးအပြင်တရားအားထုတ်ထားတယ်။တရားလည်းနာထားပြီးအိမ်မှာနေရင်လည်းပွားထားဖို့။တက္ကမကြီးတို့ဆိုရောဟောထားတဲ့တရားတွေလည်းနာကြဖို့။ဘဝတန်တရားမှာနောက်ထပ်မလဲရအောင်ဘဝရဲ့အပြစ်တွေကိုညီကွေးပဲတွေကိုနောက်ထပ်ကြတော့နာထားဟောထားတယ်။ဝိမုတ်တိယူကကေဆိုတဲ့သာသနာ့ဆင်သမီးတန်ရိုးစင်နေမတွေ့အောင်လဲဝင်ဟောကြားထားတယ်။ဒါကမကြီးอ่ะအရှိလေးနဲ့မို့လို့တရားနဲ့ပဲနေပြီးတရားနဲ့ပဲတည်သွားနိုင်ရပါတယ်အဲ့ဒါလေးတဲ့အရှိန်ကမကြီးကောင်းနေထိမှမလို့ဒါကမကြီးဒီတဲ့ခါမှာညီညွတ်ချင်းဟောချင်းတော်လိန်ဆွဲခြင်းညနာများပြည့်ချင်းချိန်မီအောင်ကြီးခြင်းဆိုတာလူလုံးချင်းမရှိဘဲနဲ့ဒီသွားနိုင်ခဲ့တယ်ဆိုတာကိုသမီးတွေကအနီးကပ်ပြီးလို့ဆောက်ရှောက်ရင်းနဲ့ဦးစင်းကိုလည်းရှောက်သွားနိုင်ခဲ့ပါတယ်အခုလိုတကြိုဖို့အတွက်မတကြိုမီသုံးတံမှာရေခဲတိုက်ထဲမှာထည့်ခဲ့ပါတယ်သမီးတွေကဆွေးရင်းနဲ့ပဲကြောင့်အပေါ်မပွားဘူးအောင်ဆိုပြီးတော့ရေခဲလိုက်တဲ့ထဲခဲ့ပြီ
တင်းနေမယ်လို့ထင်နေတာအခုလို့မတောင်းတင်းမနဲ့ပြောပြောပါပါနုံနုံညံ့ညံ့လေးပဲဖြစ်ပါတယ်ရေကလေးတဲထဲထားမှဆိုလို့ရှိရင်ဘသူမစိုးတောင်းတင်းမှာပဲသို့တော်လည်းပဲတရားကျင့်ကြံထားတဲ့မညံဘုံညံမစိဖို့စီရဲ့ကောင်းမှုကျေးဇူးကြောင့်တောင်းတင်းနေရမယ်ယုတ်တရားကြီးဟာကြမ်းတမ်းခက်တံနဲ့တောင်းတင်းမဲ့ယုတ်တရားကြီးဟာမကြမ်းတမ်းတော့ပဲနဲ့နုံညံသိမ့်ဝင်ပြီးပြောပြောင်းနေကြောင်းအခုလိုဆရာတို့ချောင်းချင်းအဲ့ဒါချိုးပြနဲ့ပြလှုပ်ပြနေတာပါဟုတ်သားရင်သမီးတွေကအမေအချင်းသူတော်ကောင်းတရားနာပြီးသူတော်ကောင်းချင်းချင်းပါသူတော်ကောင်းစိတ်နဲ့သူတော်ကောင်းရုပ်တည်ပုံနေပြီအသက်ကြီးပြီးတော့ရွှေဘေးရနဲ့တဏှာလေးနှခန်းကြီးစုပ်ပွားနေဆိုပြီးတော့သေတဲ့ဒီအလှပြင်းနဲ့ကိလေသာတွေဆင်းမြန်းသွားတာမရှိဘဲနဲ့ဓမ္မယရဏာတွေဆင်းမြန်းပြီးသေသွားလို့ဝမ်းမြောက်နေရတဲ့အကြောင်းတယောက်မှငုံွက်လူမရှိဘဲနဲ့ရောရောရှင်းရှင်းနဲ့မိပါဘူးအခုလိုတရားရအောင်တရားကိန်းထားအောင်ဝမ်းမန်းတသာလည်းပဲစောင့်ရှောက်နေရပါတယ်။တရားမှမမွေးမျက်နှာမရှိပါဘူး၊ပူတဲ့မျက်နှာတော့ကမျက်နှာရင်မရှိဘဲနဲ့ကြီးကြီးလုံးလုံးနဲ့ဝမ်းမြောက်ဝမ်းသာနဲ့မိဘကိုပူဇော်နေရပါတယ်။ကြီးရတော့လုံငယ်နဲ့73နှစ်လောက်တည်းကဦးစင်းနဲ့ကိုရဲစခန်းကျင်းထားခဲ့တာပါဆရာပြောသလိုကျင်းပါမယ်တင်းချင်းစင်းရဲ့ကဲတော်မူပါဆိုပြီးတော့ဦးစင်းကိုရှိခိုးတောင်းပန်ပြီးတော့တရားလာကျင်းတာပါအဲ့ဒါတရားတပြီးတော့အသေးစားတတ်မယ်ဆိုရင်ဘယ်လိုပဲကျင်းရကျင်းရဘယ်လောက်ပဲပြန်မှန်းပြန်မှန်းတပြီးတော့ကျင်းပါမယ်ဟုတ်ပြီနော်တရားတပြီးတော့အပဲလေးပါမှလုပ်ပြီးတင်းချင်းစင်းမှလောအောင်ကဲတော့တော့မပါဆိုပြီးတော့တရားစခန်းလာကျင်တာပါဓမ္မကြီးတရားကျင်တာဘယ်မှမှမကြောက်ဘူးလားလို့ပြီးတော့ရှင်ဘုရားရေသေတုံသေးရမေးသေဦးမှာတရားရဖို့အတွက်ကကျင်တာသေတာမှမဟုတ်ပြီပဲသေရင်ဒီတောင်ဆိုးဦးမှာဓမ္မတရားသဘောတရားတော့ပေါ့ခေါင်းမျိုးကသိပညာရှင်ဇာယိဆရာကြီးဖြစ်ပါတယ်ငါသည်ငါတတ်တယ်ကငါအတွက်လုံလောက်တယ်ဆိုပြီးတော့ကျင်းနဲ့နေခဲ့တာမိတ်ဆွေဖြစ်တဲ့တငယ်ချင်းကနေပြီးတော့ဝိပဿနာတရားကျင့်မှုတိုက်တွန်းပေမဲ့တရားဆိုတာအကျင့်မှမဟုတ်ပါဘူးသိရင်ပြီးတာပါပဲဆိုတော့စင်ကြီးလုံးနဲ့စင်ကြီးပြေးထားခဲ့ပါတယ်တရားဆိုတာညာနဲ့မြင်မှုလိုတာပါထိုင်ကျင့်မှုမဟုတ်ပါဘူးစိတ်ကောင်းကောင်းထိုင်ရင်လည်းပြီးတာပါပဲစိတ်ကောင်းမှုခရခေါ်တာပါဒီလိုနဲ့တရားကျင့်မှုတွေညင်းဆန်းခဲ့တာတငယ်ချင်းရဲ့ဖိတ်ခေါ်မှုကိုအရင်ဆုံးများစွာညင်းနေပါလေအသည့်နဲ့အတတ်နဲ့ပြည်စုံမှုဆိုပြီးတော့သိစရာရှိကြတဲ့ကိုစာပေဘလူဘုဒ္ဓတလိုက်ပြီးတော့ရှားဖတ်ခဲ့တော့တွေးတော်သည့်ကြံစားသည့်မှတ်သားသည့်စင်ញင်သည့်တွေနဲ့ပြည်နေတာကိုဒါငါတကယ်တရားပဲတကယ်ညံမဲတကယ်အသည့်ပဲဆိုပြီးဆွဲပြီးတော့တရားကျင့်မှုကိုညင်းမဲ့ခဲ့တာအရင်ဆုံးများခဲ့ပါလေ